कबा माशी लू आलों अदाटा गो प्यौलेंगो जैलैंड खूगो चना प्रोपरा शंबारे ए शो लुटी लौक्रेंथारे जैलैं वो ठू महोबा अकी मे सौ फराद खा इ नौ टाथा सगाती गो तमा चैन जा रो मे का खोपरा था बारे साई मै ब्रिगे अदाटे सगाती बा फराद खा तबा दे रा शिब्री गे यंग फराद खा रा अकी मे सौ फरा फैदे अकी मे सौ फरा गा अरा आलों था पो ब्रिगे टगो की सही खुआ आ बाधारे गौ सौती आ ना बाईटी लुटी को गोरे फरा टी था पोबी के तगो की रे एक बागी मा तखूले में शिखांगा पांग फरा तखां शीनी बारे फरा तखांगा अरा आलों को फैसा रे अखा बसाने फैसे लो प्रो लाई सोने अरा आलों फैला बारे गौखाने मेगी मा शी आया आलों को फरा तखां फैसा खा जो बा तुगा चनो मुमरा ने अरा दी को बा फैसा खा बारे गौखाओ तमें ती बा गौखाओ तमें दी सुजोगा लापारे वुन्या दी प्राइ बारे तुगा फरा तखां को शी मा कुगो के पीछे फरा तखां बा मा लव चे पुगे बारे फरा तखां का चनो मुमरा ने सो दी को ले फैसा खा रे नहीं ला के कबा मेरी अपांती ने तेरे सेंटी आलों को पैसा खाए। नौसों का तूने तबों जाने तुए लुयाउ जाने लु मामा को पैसा खाए। आलों को पैसा भी रखा इशांसो का गांव गांव रे लो पराद खंगा प्रोए। पराद खंगा यंग लु ने याँ को गांव गांव लाए उये तो खूब माने वो कंपी खाए। तुरु ने याँ सो पराद खाने टू खाए � उन्हें ठीक मां पराने अटूटू नहीं दे लंचाव खा गए थे। पराने कहाँगा तुरो को उन्हें मां ठेंडे सांसांबु ने यं उन्हें मां सेकंड नहीं टाइप कॉपी खा रहे। ये के लिए अरे के लिए सेकंड शाद खूब ब्लॉक था खा रहे। जापाई ब्लॉक खा ले सोगे ये उन्हें मां शिरे अपन आलोंगा अस्तित्व को सालोया रहे। तुरुन ने यौने फराद खां अपने अनलाइन ने सासे मुंडी सो गांव गांव असंभव बिगे परिसंख खबरे फराद खां का जनारों को पैसा रे अग्रवरण का फराने यौने सासे मुंशी जी शालो पड़े यब जाने मामा जो फराद खां ने ठुकरे में से पड़े ये गे फराद खां पैसा खारे गांव खां तमंडी को मेमिंग दिला यंग गांव खां तमंडी अठेगा तयाजो बोम रंबी गे सुगा फराद खां ने अटुडु पैसा लारे ये भी गे फराद खां पाए सुगो शिमुआ कोगो जो बोलो शंग लारे ये गे ले फराद खां तबादे या कोगो खेंठाई सुखाई दे यंग अटो ने सकावो नाम ठाऊंगे गांव खां तमंडी को फराद खां का यंग गांव खां तमंडी ने अटू तूने का लाइट गांव खां तमंडी को बा गांव खां का नाटक बनाई थी तूरो सो नेसो उन्हें सो कहल खारे राने का यंग साधन का मामा को फराद टाइम थारे अपांगा अजी को साबु टाइटन खारे तू का मामा को मिले फराद खां का एडन उन्हें ठे मासी अपांडी आलोंगा अजी को साबु मामा का प्रोजे इधर उन्हें अलग मशीन अपांगा अस्ती को लोंगवा मसागे अखां अपांगा अस्ती को आलों सालों व्यारे ये अस्ती को अच्छा रूप काये सारे सुगे सिया भो फराद अपांगा प्रोटारे एके सारेंगा मामा को प्रोजे मारो मस्ती यां अस्ती को सागे मारो फराद अपांगा कहला भोये तो मामा का यंग सारे सगा वो ना था बीगे मसागे सोरे अजी को साबलाई दे लंग यावजा को लेता साजो खाये लंग आले तो साबलाई दे यानी का बंग सालो दूरो लम्या ने या अप्रैशी बारे अप्रैश तरह सुसां फराद कंप्रो रे सगा वो ना मठाऊरे निंगा बंग असापुखा सोबा फराद कंगा रेशों रे प्रोमेटे मैंगेरे फराद कंग सगा वो ना मठाऊगे चनारो अप्रैपी खेरा बाबू फराद कंगा यंग लुने यंग मामा को उयें ठेगा नाटो बनाई दे इब्रिगे लम्या ने यंग ने फराद कंग रोनी सासे मुंडी ब्यासी दिखाए
ရောင်းလောင်မရနှစ်ယောက်ပိုင်ကျွန်တော်တို့နဲ့အပဲရှိတဲ့လူဒီဖိုက်တွေကျွန်တော်တို့နဲ့ဖရသခေါင်ကမှရှိတဲ့ရောင်းနေမှုပြီးလဲပြားစီလက်ခါတွေနောက်ဆုံးအခွန်အားတွေတို့ခါအပရိုက်တရာဂရောင်းနဲ့ကျွန်တော်တို့တီးခင်ငရစ်ကိုလာရပါဘူးဖရသခေါင်ဖရစီရှင်ရဲ့ပုံစံအတိုင်းကျွန်တော်တို့ဖရသခေါင်နဲ့အတူတူနေလို့မရပြန်ရေကြီးဇာပိုင်လောက်ကဲ့ပို့လို့ရှင်နောက်ခါကပန်းပေါ်မှာလူဦးရေတိကောင်းကောင်းများလာရဲ့အပရိုက်သတိဖက်ကလေးဖရသခေါင်ကအယံကားပိုင်လူတိကိုရှိုင်းနေရဲ့အေဘိကေဖရသခေါင်အယံကောင်းပိုင်ရွန်နီဆာဆန်ရေတိကိုလိုရှောင်းရဲ့ဖရသခေါင်ကိုရှိုက်တဲ့လူတယောက်ကိုခေါ်ပြီးကေစေကန်ရှော့စေခုကိုလူတိကိုပြီးခါရဲ့ဖရသခေါင်ကဖန်ရှောင်းမမေပြီးကေအလုံးပိစုံရဲ့ဖရဖက်တေဆိုစောကိုမဲမိလာရောင်းအတော်နဲ့ကျွန်တော်တို့လေးသုံးဖရသခေါင်နဲ့အတူတူနေရှောင်းကေဖရပိုင်ဖန်ရှောင်းအောင်နေရပါဘူးဖရသခေါင်နဲ့လူတိဇာပိုင်မှန်ကန်အောင်စားဆန်ရအဖိုးလေးဆိုစောကိုစေကန်ရှော့စေခုကကောင်ပိခရဲစေကန်ထေကတခုစောခါဖရကိုမကိုးပွေရာငုံထုမလို့ရာမင်းခါကိုလို့နေရဖို့နေလို့ဝါလို့မကိုးရာခိုးရလူအသားကိုမသေးရလူများပြည့်စည်ကိုမတဲမာရမလို့ရှောင်ရလူများသားများကိုမပြိုင်မာရဒီကလေးစေကန်ရှော့စေကူကိုတရောက်လေးမလိုက်နိုင်လူတီအပရိုက်လောက်တဲ့ဖရသခေါင်ကလူတီအပရိုက်ကိုခွန်လွဲပြီးဖို့တော့တရိတ်ဆန်နဲ့ပူဇော်ဘူးဇော်ကိုလူတီအပရိုက်ကိုဇော်လာခံပြီးရေပူဇော်ရဆိုဇော်ကအနာစာမပါရတရိတ်ဆန်သူ့ကိုရှာဖို့ဇော်ဖိုက်တယ်ပူဇော်ရဆိုဇော်ကလူတီသူတို့လို့ရအပရိုက်တီကိုဖရသခေါင်ကခွန်လွှဲပြီးအောင်သူတို့အပရိုက်ကိုစားတရိတ်ဆန်တီကိုအသီးခံခိုက်ဇော်ဖိုက်တယ်သူရှာခွန်တခုဒီနဲ့လူတီအပရိုက်ကိုခွန်လွှဲခံရဇော်ဖိုက်တယ်ရှင်ကလာဇော်နဲ့လူတီကသူတို့နှလုံးသားထဲမှာသူတို့လောက်ခရအပရိုက်တီအတော်နောက်တော်ရဆိုတီမရှိခိုက်လာခဲ့တယ်သူတို့ပူဇော်ဇော်ဒီကဘာသာရေးထုံးဆိုင်အရာရာဖိုင်လာခဲ့တယ်ဘရတ်ကငါပရိုရေမောင်းလို့အနိုင်တရာမရှိရေပူဇော်ခန့်ကုန်ငါမလို့ရှောင်ပြန်ဘာသာရေးထုံးဆိုင်ဒီကိုထိမ့်သိမ့်ရေဒရိဆန်တီနဲ့ပူဇော်ရေရရှောင်တီဇော်ဘရတ်ကဘောက်ကိုအမှန်အကန်ပြန်လို့ရှောင်ဇော်မျိုးမဟုတ်ရေပုံစံဖိုင်လာခဲ့တယ်ရေကဇာပိုင်လောက်ကဲပူလီရှင်ဖရသခေါင်ကလူတီကိုအယံခောက်ပိုက်ကိမားရဲ့မိုက်တာတီးနဲ့ရှိုင်းနေသေးပါရဲ့။ရောင်းပိုက်အတော်နဲ့ဖရသခေါင်ကလူတီကိုအယံခောက်ပိုက်ရွန်နီဆာဆန်မူးကိုလိုရှောင်လို့ရေရှုကိုတိုင်ဆောင်းလာပါရဲ့။ရေရှုဆိုသောအသူလေရေရှုဆိုသောသာဝရဖရသခေါင်ဖိုက်တယ်။ရေရှုကအံအဖို့ကောင်းရဲ့ဖရဖိုက်တယ်။လူတီကရေရှုစကားကိုနားထောင်ရှောင်ခဲ့တယ်ရေရှုကဖရသခေါင်ဘောက်ကိုဇာပိုင်ပြန်လို့ကောင်လုံးဖို့လေးတောင်းကြပြီးခါလို့ရှုကအန်အောဖို့ကောင်းရဲ့နမိတ်လခဏတီးကိုလုံးနိုင်ရဲအရာနေ့ခါလူတီအများကြီးရေရှုဟောရဲ့တရားဒေသနာကိုနားထောင်ဖို့လာခဲ့တယ်တောင်းတရားကိုနားထောင်ပြီးရဲ့ခါလူတီကကောင်းကောင်းဝမ်းဆန်နေခဲ့ပြန်ရောင်းခါရေရှုကမုံငါလုံးနဲ့ငါးနှစ်ကောင်ကိုယူလို့စူတောင်းပေးခဲ့လူတီကိုကျွေးလိုက်တယ်ယနေ့ကလူအယောင်ငေါထုတ်စပြီးကကောင်းကောင်းဝမ်းတောင်းလခခဲ့တယ်။ဟာရှုတကူကကျွန်တော်တို့လိုအရှတိကိုအားလုံးလုံပြီးနေရယ်။အရာတကူကသခေါင်ယေရှုနဲ့တပည့်တိလုံးတစီနဲ့မိုက်တဖားကိုပူခဲ့တယ်။ယောကသခေါင်ယေရှုအိမ်နေကောင်းကောင်းပြောင်းရဲ့လီမုန်တိုင်းတစ်ခုထားပါလေတယ်။သခေါင်ယေရှုတပည့်တိကသခေါင်ယေရှုကိုနှိုးပြီးကပြောရယ်သခေါင်ကျွန်တော်တို့ပြရပါဖို့ဗျာ။ယောက်ကသခေါင်ယေရှုကထားပြီးကလီမုန်တိုင်းနဲ့လိုက်တီးကိုအခုတင်းစေလို့ပြောလိုက်တယ်။ယောက်ကမိုးနဲ့လီမုန်တိုင်းတီးရှာရှာတန်လာခဲ့။သခေါင်ယေရှုကတဘာဝတရားတီးကိုတော့အောင်းနိုင်ရယ်။သခေါင်ယေရှုတကူကတဘာဝတရားတီးစောက်ပို့လို့အောက်ခဲ့။သခေါင်ယေရှုတို့ထောဘာကန်ကိုရောက်တဲ့အခါသောင်းဆိုင်မှနေကောက်ပူကောင်းရဲ့လူတယောက်နဲ့တွေ့ရင်
သူကသစီသေးဝန်ပူးနေလို့ကောင်းကောင်းကြောက်ဖို့ကောင်းရဲ့လူပါတခေါင်ရီရှူကရောင်းလူကုန်လို့ဆိုနေသနာလခရင်တခေါင်ရီရှူကဖုံးပစီသေးတိကိုအခုထော်လွန်လာလီလို့ပြောလိုက်တယ်ရောင်းသစီသေးမကောင်းဆုံးဝတိထော်လခလို့ရောင်းလူပကတိလူအကောင့်တယောက်ခိုင်လခရင်တခေါင်ရီရှူတကောကသစီသေးတိကြောင့်ကိုလို့အောင်အောင်ခရင်တော်နေခါသခေါင်ရီရှုမသငေရှောင်းတယောက်ကမကြမ်းမမလို့စီလဟဲ့သငေရှောင်းစီလို့၄၅၄၉ရာလောက်ကြာခါမှသငေရှောင်းမြုပ်ထရဲ့သောင်းဆိုင်ကိုရောက်လာရင်သငေရှောင်းကိုမြုပ်ထဆော်ကိုမလို့ဝင်းနေပြီးခေရီရှုကများရကြရင်သခေါင်ရီရှုကသငေရှောင်းအုပ်ကိုကိုလာပြီးခေသငေရှောင်းအခုထောပါလဲလို့ပြောလိုက်တယ်တငေရှောင်းကလည်းအကောင်ဆောင်ပြီးခေအုတ်ကူထေကထောပါလဲတင်တခေါင်ရီရှုတကူကဖီဆော်ကိုဓမ္မဆောင်အောင်လုပ်ပြီးလို့ရရင်တခေါင်ရီရှုကဇာဖယ်လုံးဤပဲလုံးစော်လေးဆိုခေကျွန်တော်တို့ကိုဖရန်သခေါင်ကရှိုင်းလို့ကျွန်တော်တို့အားလုံးဖရန်သခေါင်ဘကိုပြန်လာစီဆောင်လို့ပါတခေါင်ရီရှုကဖရန်သခေါင်အန်အောဖို့ကောင်းအောင်ကောင်းပြီးခါရီနမိတ်လက္ခဏာတီးကိုလုပ်ပြီးနိုင်ဖရန်ပါဒီပြည်ကလောကကြီးမှာနင်ခဲ့တဲ့လူဒီအထင်းမှာရေရှုတပါးတည်းရာအပိုင်ကောင်းရလူတယောက်ပါရေရှုတပါးတည်းရာအပက်စီရန်ခေါင်းကလွဲမြောက်တယ်ရေရှုကိုရှိုက်တဲ့လူဒီအများကြီးရှိရင်ရေကလေးသောဘာသာရေးကောက်ဆော်တီကသခေါင်းရေရှုကိုမုန်ခဲ့တယ်သူတို့ကသခေါင်းရေရှုကိုဖမ်းပြီးခဲ့တယ်တရားရုံးကိုပို့ဖို့ဆုံးခဲ့တယ်သူတို့ကသခေါင်ရီရှုကိုလောဝါကတ်တိုက်ထားမှတောင်ခဲ့တယ်။သခေါင်ရီရှု၏လာတိခတ်တောက်တိကိုသံမုတ်တီးနဲ့ခက်ခဲ့တယ်။ယေဘိကေကတ်တိုက်ထားမှကုနေဆွေးတောင်ထားတဲ့အရှင်အခါသခေါင်ရီရှု၏သွေးတိစာမေကိုကြားခါရရယ်။နောက်ဆုံးအခါငါတာဝန်ကြည်ပြန်လို့ဟောလိုပြောခါရယ်။သခေါင်ရီရှုကပေးဆွန်ရဲ့နောက်ဆုံးသားကိုဖိုက်ခါရရယ်။ဘရသခေါင်ကကျွန်တော်တို့ကိုရှိုင်းအော်ကီလိုကိုတိုင်အသည်ခံပြီးခါရေသခေါင်ရီရှုကကျွန်တော်တို့အားလုံးအတွက်အပရိုက်စီရန်ခန့်ကိုခံခါရရေပူရှားစာတခုတည်းနဲ့အပရိုက်တရကိုစီကရောပီးနိုင်စွာရဖိုက်တယ်သခေါင်ရီရှုကကျွန်တော်တို့အပရိုက်အဂီအငေးတီးကိုဆဲပြီးခါရေသခေါင်ရေရှုအသီးခံရင်းနှိမ်မာသငေရှင်တယောက်ကရေရှုအလုံးကိုတယောက်ကိုလည်းမတောင်းကိုရသည်ရေတောင်းဆိုင်မှာတောင်းကိုပြီးခါရင်ရေကလေးအကောင်အရာကဒီမှာမဆုံးသီးပါတောင်းကိုပြီးလို့သုံးလို့စီးရေနှိမ်မာသခေါင်ရေရှုကဖီလို့ပြန်ပြီးကအသားဆောင်လာရေအေပြီးကတပေးတင်းနဲ့ရောင်းပေါင်းအများကြီးနင်ခါသီးရေရေရှုကဖရသခေါင်ဆူစော့ကိုသာသည်ပြခါရေနောက်ခါကောက်ခေါနိုင်ငံကိုပြန်လို့ကြော်လာရယ်ရေရှုကကျွန်တော်တို့အပရိုက်တီကိုယူလခပြီးကေရေရှုဖရသခေါင်ဘောက်ကိုပြန်လာဖို့နီးစနိုက်တီကိုပြပီးခါရယ်ဖရသခေါင်ဘောက်ကိုကျွန်တော်တို့ပြန်လာနိုင်ဖို့တခုတည်းလမ်းရာရှိရယ်ရေရှုဧကပါမှာရှိရတဲ့အခါလောက်ခဆော့တီကိုပြောခါရယ်သားရှိတယောက်ကအဖကိုပြောရင်ကျွန်တော်ရသောတဲ့အမွင့်တီးကိုပြီးပါလို့တောက်ရင်သားရှိကအဖပေးသတီးကိုယူပြီးကအခါတိုက်ပွဲတခုကိုလာလို့မကောင်းရင်နေလတီနာဖုံဖုံပြီးကနေအမွင့်ဖေးသတီးအနုံကုံလခရဲ့အခါသူစောကောင်းကောင်းနေကြရဲ့ရှပိုင်းဟာရီအလုပ်ကိုလောက်ခရရဲ့တရာနေအခါသူစောနားလေလာပါရဲ့ငါအဖအိမ်မှာဟာသာတိတောင်မှထမောင်းကိုဝါအောင်စားရေငါတို့ကဒီမှာထမောင်းငယ်ပြီးကသိရဖို့ပြဲလို့သားရှိစဉ်းစားရေဘာဘာအင်ကိုပြန်လာဖို့ပြီးကဘာဘာကိုပြန်လို့ပြောပြဖို့ဘာဘာကျွန်တော်ဖရဲသခေါင်ကိုပါဘာဘာကိုပါအာမနာလုံးဝင်ခရင်ကျွန်တော်ကိုဘာဘာတော့လို့မပြောသံပြန်ဘာဘာအိမ်မှာဟာသာတယောက်ပဲထားပြီးဆိုပြီးကပြောဖို့စဉ်းစားရေအပြည့်ကသားရှိကအဖိုင်းကိုလောက်ခရယ်မ
ये तू का अवी मा शिदी तू आपा का ताशी को मनो मेमी खाता ना लखा रे ताशी बागो बी लखा बी के फालो नेम लाई दे ताशी का आपा को ब्रो ए बाबा चनो फ्रेंड्स कांगो बाबा बागो बा स्वागत में खा रे बाबा तालो मुक्लो तंबे ये के ले आपा का इंगा अहां ताशी को ब्रो लाई दे ก้าวสู่อวัยติโกอยู่ปี้เกอวัยปี้ไลลาซั่วปาพะแนปาอยู่ปี้เกอวัยปี้ไลเยปี้เกต้าชีอตอเปียวปุ้ยช่องปุ้ยตะคูลุปี้ไลเดงาตากาอะยังข้าวเปียวละคะเรอีกูเปลี่ยนลุตุ้ยเปียจนเราอาลุงเนี่ยยังต้าชีไปเปียจนเราอาลุงอเปลลุกแกปี้เกพระราชคังโกเหม็งทาเกเด เอเกเลซาชิไปอภาบาโกเปลโลลาหน่ายเรวันชาตองเปนปริเกพระราชคังบาโกพระราชตาตมิอภัยนิ่งไถโกอสาหลองโกพระราชคังอโลชินิเรเยชูโปเรงากะแลนคริตมะตระอสาไผเตงาโกอามโกเกตะยองเลซอเยชูอชองบาโกมะยาวะ ตังเงินช่องว่าญีโกมอนมารูกาพระราชทองบ้าโกเปลี่ยนล้อโพเยชูโกไม่ไผ่ขวัญช่องล่ะตะคองเยชูตะบ้าเตราจนเราโกก้าวผ่านနိုင်ငံโกปูปี้ไหนสวบาพระราชทองบ้าโกล้อโพสู่เกอยังซ้องโกมาชื่อเกอเปรติโกตอกแบ่นหาโพเยลูตีอตวเยชูกาเปรติโกคันอยู่ละคายเรสู่ซอโกยงเกยาบ่าโพ ยิ่งเกี่ยวกับเรื่องของการขวางเรื่องของตัวเขียนอาบูเรื่องต่างๆตามที่ใครก็รับบทว่าต่างๆเรื่องของลงว่ายุ่งเกี่ยวกับการไล่ป่าอากูเชื่อมาสารุต่างๆเรื่องของยิ่งกูมองมาที่อันนี้นะต่างๆแต่ยังสูบีกันไม่ไล่ป่าแต่มาเจอสัตว์ที่มาปลดทอดเลยเรื่องต่างๆอีต่อรองกูยุ่งเกี่ยวกับตัวปองดูที่พิเศษขึ้นตัวไม่เอา ถ้าเราต้องการสิ่งของมีมีในตบาดีต้องการกูส่วนตัวมุ่งที่จะเอาล็อกอีต่อรู้กูใช้ตัวมุ่งนี่ถ้าเชื่อว่าพ่อพ่อกูเป็นลูกลาเรไปยิ่งกูมองมาที่เรื่องพระราชคำบอกกูเป็นลูกลาในบาร์เรอีไปสุดโต๊ะเลยบ้างพ่อพระราชคำจะน้องกูใช้ที่สุดจะกูจะน้องที่บาร์เรจะเอาพ่อพระราชคำสกัดกูน้ำมาเท่าไรไปต่อไปบาร์เร ตะขังยิ่งชั่วจะน้องกูจะปลุกไปเก็บบีบีส่วนยังก็ไปปีเซลข้าศึกก็จะน้องลงว่ายุ่งเกี่ยวกับแข่งบาร์เลยเบื้องชูบราจะน้องไปดีกว่าคนละปีบาอากูเชื่อว่าสารุตะขังยิ่งชั่วจะน้องอาชีพตะขังไปทำบีเกตะขังยิ่งชูอีสก้าโกวันเมื่อส่วนนั้นรักแข่งบาร์เมย์จะน้องกูไปรักตะขังตาตะเมียไปบวชใจเนี่ยท้าวรักสาวกปีโลจีสุดต่างบาร์เลยตะขังยิ่งชั่วกูเกิดต่อชาวไปรักแข่งไรบาร์ ยังกูมองหน้ามาดีก็อ่ะแม่ที่เกี่ยวกับเรื่องทางการเงินก็ไปก่อนไล่เดือดสุดเกี่ยวกับเรื่องทางการตลาดไม่แพ้คนอื่นแล้วครับยี่ยังกูมองหน้ามาดีเพราะเราทำไม่แพ้ชอบกูอ่ะแค่ลูกที่กูเลี้ยงเป็นภาษาเชียงรายเพราะเราทำงานจนเราได้ยอดได้เพราะเราทำบ้านกูเป็นลาบุโมยังกูมองหน้ามาดีอันนี้เนี่ยไม่พลาดสิ่งมีไม่ต้องรู้กูรู้มีอารมณ์ดูกูเป็นลาสิ่งส่อเพราะเราทำงานจนเราเนี่ยสั่งเสียมึงกูอายังเข้าไปเป็นใครสิ่งบาร์เลย เดี๋ยวก็ยังกูมองหน้ามาดีเนี่ยไอ้ยังเข้าไปเป็นใครสิ่งบาร์เลย